Nowadays in our country condition is worse. That's why most of LGBTQ are like abused. In Myanmar, even though they are LGBTQ, they just cover themselves. ထိုင်းမှာပဲဖြစ်ချင်တယ်ဖြစ်ရတယ်ဆိုရင်တော့မှာဘာဖြစ်ဆိုတော့အဓိကခုနပြောခဲ့သလိုပဲပေါ့နော်ဒီမှာပုံမှန်လင်းရှိရဲအကောင်လုံးကကိုလွတ်လပ်ပိုင်ခွင့်နဲ့ကို right တခုနဲ့ကိုကကိုနေလို့ရတယ်ဘယ်သူမှလည်း judge မလုပ်ဘူးဘယ်သူမှလည်းခွဲခြားဆက်ဆံတာမျိုးမရှိဘူးမြန်မာပြည်မှာဆိုလို့ရှိရင်ပတ်ဝန်းကျင်ကိုလည်း view ဆိုင်ရတယ်ပတ်ဝန်းကျင်ကိုလည်းအရန်ကဲလောက်ရတယ်ပေါ့နော်အဲ့ဒါတွေIn here, Thailand, if I found someone like really in real life, we can say that, oh, you are really cute, you look great. In Myanmar, we cannot say like this. I'm afraid as well. ကွာတော့ကွာပါတယ်ဒါပေမဲ့တချို့အရာတွေကြတော့တူပဲပေါ့နော်အဓိကသူတို့က open ဖြစ်တယ်သူတို့အဲ့လိုမျိုးလွတ်လပ်ဆက်ဆံလို့ရတယ်ပြောဆိုလို့ရတယ်ဘာမှအဲ့လိုမျိုးဖုံးကွယ်ထားစရာမရှိဘူးသူတို့လည်းဒါဆိုတာလက်ခံတယ်ကိုလည်းဒါဆိုတာလက်ခံထားတယ်ပြီးတော့နောက်တစ်ခုကမြန်မာမှာဆိုရင်တော့သူတို့ကဒါဆိုတာအရင်မျိုးတိတ်ထားတဲ့အခါကျတော့flat လောက်ရတဲ့အခါမှာနည်းနည်းတော့ခက်ခဲတွေတော့တချို့အခက်ခဲတွေတော့ရှိရပါတော့ဒါကိုသိလာဖို့အရင်ဆုံးလုပ်ယူရတာမျိုးတွေတို့ပါတော့The family is the most hardest thing to speak out. For me, our parents doesn't accept that we are like, so that I just try to cover myself, yes. ဖုံးကွယ်ထားတာကတော့အရင်ကြီးတော့မခက်ခဲဘူးပေါ့နော်ဒါမဲ့လို့ဘာဖြစ်ဆိုတော့ဒီလိုပုံစံနဲ့ပဲနေသားကြလာပြီးတော့တခြားတငယ်ချင်းတွေနဲ့ရှင်လို့ရှိရင်လည်းကိုကအရင်ဒါဆိုတာကိုတိတာစီရဲ့အရာမျိုးတွေလည်းမရှိဘူးပေါ့နော်ပုံမှန်ဒီ daily life မှာလည်းဘယ်လိုပြောရမလဲလူတော်တဲ့တိုးလို့ရမယ်ပုံစံမျိုးအဆင်ပြေစေတဲ့ပုံစံမျိုးနဲ့ပဲနေတဲ့အတွက်ကြောင့်မလို့အရင်မိသားစုထဲမှာလည်းအဲ့လောက်ကြီးထိခက်ခဲဖုံးကွယ်ထားတာမျိုးတွေတို့ပြီးတော့ကိုကအရင်ဆိုးရွားဒါကြီးကိုတိတာစီရဲ့အရာမျိုးတွေမရှိတဲ့အတွက်ကြောင့်မလို့အရင်ကြီးတော့ခက်ခဲမရှိပါဘူး In Myanmar, they don't have the law or they might have the law but I haven't heard that but most of the couples get married in Myanmar but I don't know how they married if I have to be married I will move there for Thailand I really love to live in this community because they are really welcome to me and they are really care of me they don't really discriminate and criticize when we go out or when we go with public transportation whatever we wear or whatever we do hiking or kiss on MRT or BTS they don't need to really care about other people and other people don't judge and care about themမြန်မာတွေအနေနဲ့လည်းပေါ့နော်ထိုင်းမှာ LGBTQ ဖြစ်နေသည့်တိုင်အောင် LGBTQ အချင်းချင်းလည်းခွဲခြားဆက်ဆံတာမျိုးတွေအဲ့လိုမျိုးတွေနှိမ်ချတာမျိုးတွေပူလီလောက်တာမျိုးတွေမရှိဘူးပေါ့နော်မြန်မာပြည်မှာလည်းအဓိကပတ်ဝန်းကျင်ပေါ့နော်ပတ်ဝန်းကျင်ကိုတိတ်ပြီးတော့အဲ့လိုပေါ့ queue မဆိုင်ဖ ਨੇ ကို right တခုနဲ့ကိုမှန်မှန်ကန်ကန်တည်တည်ငြိမ်ငြိမ်နဲ့ပဲနေသွားရင်တော့ဒီဥစ္စာပြောဖို့ကောင်းမယ်လို့ထင်ပါတယ်Thank you for all LGBTQ people among the world and I really appreciate of them and you don't need to be worried about yourself just be yourself